ိုင်းနေဗီဒီချန်နယ်ကိုအစီအမြဲဆောက်မကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားပါတော်မိဘပြည်သူညီကိုမောင်မောင်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။မိဘပြည်သူများခင်ဗျာကျွန်တော်တို့ဗုဒ္ဓရဲ့တတော်မူတော်ဗုဒ္ဓရဲ့အမွေနေ့တွေသာသနာအဆောင်အုံတွေနဲ့ကျန်ရှိနေတဲ့ဗုဒ္ဓရဲ့အမွေနေ့တွေအားလုံးပါဆိုရင်ကျွန်တော်တို့ဗုဒ္ဓဘာသာဝင်နိုင်ငံတော်တော်များများမှအခုချိန်ထိကိုကျန်ရှိနေပါသေးရဲ့ခင်ဗျာ။ကြောင့်မလို့ကျွန်တော်ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့ဟာဗုဒ္ဓရဲ့အမွေနေ့တွေကျန်ရှိနေတဲ့နိုင်ငံအသီးသီးကိုလည်းတွားရောက်လည်ပတ်ပြီးတော့မှဗုဒ္ဓရဲ့အမွေနေ့များကိုလေးလာဖွံ့ဖြိုးလျက်ရှိပါရဲ့ခင်ဗျာ။မိဘပြည်သူများခင်ဗျာကျွန်တော်တို့ရဲ့ရွှေကုံစီတော်မြတ်ကြီးဟာဆိုရင်လည်းနိုင်ငံအသီးသီးမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေနဲ့ကဘာလက်ခီးသွားတွေကအရန်ကိုစိတ်ဝင်စားပြီးတော့မှလာရောက်ဖွံ့ဖြိုးလျက်ရှိတဲ့စီတော်မြတ်ကြီးပဲဖြစ်ပါရဲ့ခင်ဗျာ။ဒီစီတော်မြတ်ကြီးမှာဆိုရင်လည်းဒီကနေ့ဆိုရင်အခမ်းအနားအကြီးတစ်ခုကိုကျင်းပလျက်ရှိပါရဲ့ခင်ဗျာ။ဒီခမ်းအနားကြီးဟာဆိုရင်တော့ကျွန်တော်တို့မြန်မာနဲ့တရုတ်ချစ်ကြီးအနေနဲ့ကျင်းပတယ်ဗုဒ္ဓရဲ့အမွေနဲ့မြန်မာတရုတ်ဓာတ်ပုံပကြီးပြပွဲယူကျင်းပနေဖြစ်ပါရဲ့ခင်ဗျာ။ဒီပြပွဲကိုမိဘပြည်သူများလည်းတွေ့မြင်သိရှိစေနိုင်ဖို့ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရဲ့ခင်ဗျာ။ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မောင်များခင်ဗျာဒီကနေ့ကျင်းပတယ်မြန်မာတရုတ်ချစ်ကြီးအသင်းဗုဒ္ဓအမွေနဲ့မြန်မာတရုတ်ဓာတ်ပုံပကြီးပြပွဲဝင်ဝဲအခမ်းအနားကြီးဦးတော်ရွှေရုံစီတော်မြတ်ကြီးရဲ့ချမ်းသာကြီးတစ်ဆောင်မှာဒီကနေ့မနက်၈နာရီတိတိချိန်မှာစတင်ကျင်းပခဲ့ပါတယ်မိဘပြည်သူများခင်ဗျာဗုဒ္ဓအမွေနဲ့မြန်မာတရုတ်ဓာတ်ပုံပကြီးပြပွဲအခမ်းအနားကြီးဦးတော်မြန်မာတရုတ်ချစ်ကြီးအသင်းတရုတ်မြန်မာချစ်ကြီးအသင်းမြန်မာနိုင်ငံဓာတ်ပုံအသင်းတို့ပူးပေါင်းပြီးတော့ကျင်းပတာပဲဖြစ်ပါတယ်တပ်ပုံပကြီးပြပွဲကြီးဟူသော2015ခုနှစ်ဧပြီလ10ရက်နေ့မှစတင်ပြသမှာဖြစ်ပြီး2015ခုနှစ်ဧပြီလ10ရက်နေ့တီကိုပြသသွားမှာဖြစ်ပါတယ်။မြတ်ပြည်များခင်ဗျာဗုဒ္ဓအမွေနဲ့မြန်မာတရုတ်တပ်ပုံပကြီးပြပွဲကြီးကိုအဓိကကျင်းပရတဲ့ရွေးချက်ကတော့မြန်မာတရုတ်နှစ်နိုင်ငံပြည်သူချင်းချင်းတူးနဲ့တူးယဉ်ကျေးမှုအမွေနဲ့များကိုနားလည်ခံစားနိုင်စေရန်မြန်မာတရုတ်နှစ်နိုင်ငံပြည်သူချင်းချင်းအပြန်အလှန်ကြည့်ကြည့်ရင်းနှီးမှုအပြန်အလှန်လေးစားမှုများဖြစ်ပေါ်လာစေရန်နိုင်ငံချစ်ချည်ရင်းနှီးမှုအထွတ်ရှိကြတည်တံ့စေရန်မြန်မာတရုတ်တရမဆက်ဆံရေး65နှစ်မြောက်အထိမ်းအမှတ်ဖြစ်စေရန်အဓိကရည်ရွယ်ပြသခဲ့တာဖြစ်ပါတယ်ပြသတဲ့အခမ်းအနားတွေကိုလည်းကဏ္ဍလေးခုခွဲပြီးတော့မှပြသသွားမှာဖြစ်ပါတယ်ပီကင်းလင်ကောဗုဒ္ဓဆွေတော်ဘုရားကျောင်းမှာဗုဒ္ဓအမွေနဲ့ရှင်အောင်ပုံတော်များဖဟိုင်းဘုရားကျောင်းမှာဗုဒ္ဓအမွေနဲ့ရှင်အောင်ပုံတော်များတရုတ်ပြည်သူတမရနိုင်ငံတွမ်ဟန်လှိုင်ကူအတွင်းမှာဗုဒ္ဓအမွေနှင့်ရှီဟောင်းပုံလူပကြီးကားများမြန်မာနိုင်ငံဓာတ်ပုံပညာရှင်များ၏မြန်မာနိုင်ငံဒေသအသီးသီးမှဗုဒ္ဓအမွေနှင့်ဓာတ်ပုံများကိုပြသထားဖြစ်ပါသည်ပြပါပြီသူများခင်ဗျာအခမ်းအနားကြီးစတင်ချိန်မှာတော့နမောတတသုံးရင်ယူဆိုကအခမ်းအနားကိုဖွင့်လှစ်ခဲ့ပါတယ်နမောတတဘဂဝါတောရဟတောသမ္မာသမ္ဗုဒ္ဓအဲဒီနောက်မှာတော့ဗုဒ္ဓအမွေနဲ့မြမတရုတ်ဓာတ်ပုံပကြီးပြပွဲအခမ်းအနားကြီးကိုဖဲချုပ်ဖြဲယူဖွင့်လှစ်ပေးခဲ့ပါတယ်ဆက်လက်ပြီးတော့ရန်ကုန်တိုင်းဒေသကြီးလူမွေးဝင်ကြီးဒေါက်တာမြင့်သိမ်းမှအဖွင့်မှာစကားကိုပြောကြားပေးခဲ့ပါတယ်ဒီဗုဒ္ဓအမွေနဲ့ဓမ္မတပ်ပုံနဲ့ပကြီးပြပွဲပေါ့နော်ပြပွဲကျင်းပတဲ့ရွေးချက်ကတော့ဒီမြန်မာတရုတ်နှစ်နိုင်ငံပြည်သူအချင်းချင်းကိုယ်ပဲယုံကြည်ကိုယ်ပဲမှုလဲအတူတူပဲနောက်ငโกရှိရင်းဆွဲဆွေမျိုးပေါ့ပေါ့ချစ်ချင်ရင်းနှီးမှုပူမှုတို့မှတယောက်နဲ့တယောက်အမြင်ညင်ပူတို့မှဟိုရင်းနှီးလောင်အောင်ပေါ့နော်ထိတွေ့မယ်အခုဆိုလို့ရှိရင်တရုတ်ပြည်ကလာပြတယ်တရုတ်ပြည်ကပညာရှင်တွေပါလာတယ်လုပ်ငန်းရှင်တွေပါလာတယ်အလားတူပဲမြန်မာနိုင်ငံလည်းဓာတ်ပုံပညာရှင်တွေပေါ့နော်အကျော်မော်တွေရဲ့ဓာတ်ပုံတွေပြရတယ်ဆိုတော့ဒီဓာတ်ပုံပညာလည်းအချင်းချင်းလည်းပုံမရင်းနှီးလာတယ်လို့ပြည်သူအချင်းချင်းလည်းချစ်ချစ်ရင်းနှီးမှုပုံမတူပါလာတာကိုတွေ့ရပါတယ်ရွေးချက်ကတော့နှစ်နိုင်ငံပြည်သူအချင်းချင်းပူပြီးတော့မှဟိုဘက်စုံကဏ္ဍစုံကနေမှပူပေါင်းဆောင်ရွက်ဖို့ရွေးပါတယ်အပြပဲဟို3ရက်ပါ8ရက်9ရက်10ရက်ပေါ့နော်အခုဧပြီလ8ရက်9ရက်10ရက်3ရက်ပြပါမှာမြန်မာပြည်ကဆိုတော့43ပုံ43ပုံကျန်တာတွေကတော့တရုတ်ပြည်ကပါလာတဲ့ပုံတွေဖြစ်ပါမယ်အဲဒီနောက်မှာတော့တရုတ်မြန်မာချစ်ချည်အသင်းဥက္ကဋ္ဌမစ္စတာကောင်စီရံမှာဒီကနေ့ကျင်းပတဲ့ပွဲနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံမှာပြသတဲ့ဗုဒ္ဓအမွေနဲ့ဓာတ်ပုံပကြီးများနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပါတယ်ဒီနေ့ပွဲဖြစ်ဖို့ဆိုရှင်ဘာလို့ပြီးတဲ့2လလောက်ကဒီရန်ကုန်မှာပဲတရုတ်ပြည်ကလာတဲ့တပ်ပုံပြင်းရှင်နဲ့ဒီတလူပြကျင်နေပေါ့နော်ပြကျင်နေဆိုတော့လေကျိုးရင်ညှိနှိုင်းပြီးတော့အစီအစဉ်တစ်ခုကျင်းပခဲ့ပါတယ်အဲဒီအစီအစဉ်ရဲ့ပုံစံကတော့
မြန်မာပြည်မှာရန်ကုန်မှာတခါပြမယ်။နောက်တရုတ်ပြည်မှာလည်းပဲသူတို့ဘက်ကအရှင်အနေနဲ့လက်ကမ်းတခါလောက်ပြကြနေပေါ့။အခုသူတို့ပြတဲ့ဓာတ်ပုံတွေဆိုတော့ပြန်ယူမသွားဘူး။ဒီမှာပဲဘုရားမှာလှူခဲ့မှာဖြစ်ပါတယ်။အလားတူရဲ့ဒီမြန်မာနိုင်ငံဓာတ်ပုံအတင်းကဓာတ်ပုံပညာရှင်ကြီးများလည်းသူတို့ရဲ့လက်ရာကောင်းတွေပြောင်ပြောင်းတဲ့လက်ရာတွေကိုပြန်မယူဒီဘုရားမှာပဲလှူခဲ့မှာဖြစ်ပါတယ်။အများကြီးတွေကတကယ်စီစီပြေးချေတာ။ရွေးချယ်တဲ့နေရာမှာတော့ဒီရန်ကုန်မှာရှိတဲ့ဓာတ်ပုံအတင်းတပုံတင်အလုံးမှုဆောင်ပေါ့ဒီအဓိကတော့ဥက္ကဋ္ဌနဲ့အတွေ့အမှုသူတို့နှုတ်ကနေပြောတာသူတို့အလုံးမှုဆောင်ပွဲအစည်းအဝေးမှာတိုင်းပြီးတော့ပညာရှင်နေနဲ့ရွေးချယ်တာဖြစ်ပါတယ်အဓိကတော့မဘီရတပုံတွေကတော့ပြည်နယ်တိုင်းအနှံ့မှာပဲအဓိကတော့ဟိုပကံညောင်းနော်ပကံညောင်းဒေတာနော်ရန်ကုန်မန္တလေးအင်းလေးဒီမှာပြထားတဲ့တပုံတွေပြန်ပါမှာဖြစ်တယ်လို့ပါသေးတဲ့ပုံတွေလည်းဟိုခုနပြောလို့အများကြီးတွေကရွေးထားတာဆိုတော့နောက်ထပ်ထပ်ပြီးရွေးချယ်ပြီးတော့ယူသွားမှာဖြစ်ပါပြသမှာဖြစ်ပါ။အဲဒီနောက်မှာတော့ပီချင်းမျိုးပြည်သူချစ်ကြည်ရေးအသင်းဒုတိယဥက္ကဋ္ဌမစ္စတာစုပန်ရှင်မှာနှုတ်ခွန်းဆက်စကားကိုလည်းပြောကြားသွားပြီးခဲ့ပါတယ်။ဟိုဖြစ်ဆက်ပြီးထားလောင်းပြောရင်တော့အခုလိုမြန်မာတရုတ်ချစ်ကြည်ရေးအသင်းအနေနဲ့ရန်ကုန်မှာရှိတဲ့ဓာတ်ပုံပညာရှင်များရဲ့နော်တရုတ်ပြည်မှာဖွဲ့စည်းထားတဲ့တရုတ်မြန်မာချစ်ကြည်ရေးအသင်းရဲ့သုံးဖွဲ့စပ်ဒီအဖွဲ့ကြီးသုံးခုကနေပြီးတော့မှအခုကတောင်းအောင်ယူတော့မှအခုလိုပြဝဲလေးတစ်ခုဖြစ်မြောင်ကျင်းပရင်ဖြစ်ပါတယ်အဲတော့စောစောကပြောလို့ပဲဒီမြန်မာတို့ချီချီအတင်ဖွဲ့စည်းတာကိုကဒီဘက်ဆုံမဟာဗျူဟာမြောက်ခန္ဓာပေါင်းစုံကနေပြောဒါနှစ်နိုင်ငံပြည်သူချင်းချင်းချစ်ချီနေမှုတိုးမြင့်ဆောင်ရွက်ရေးစာဖြစ်ပါတယ်အဲ့ဒီရွေးချက်အတိုင်းပဲအခုကလက်တွေ့ပေါ့နော်အဲ့ဒီရွေးချက်ကိုလက်တွေ့အကောင့်ထဲဖော်လိုက်တဲ့ပြရုပ်တစ်ခုဖြစ်တယ်လို့ပြောချင်ပါတယ်အဲ့နောက်မှာတော့ကြောက်လာကြတယ်ဂုံဒီရှိလူကြီးမင်းများနဲ့တောင်ရှိလူကြီးမင်းများမှာပြာခန့်အတွင်ကိုလဲလဲကြည့်ရှုကြပါတယ် Skynet Video Channel ကိုအစီအမံဆောင်မကြည့်ရှုအားပေးနေကြတယ်ချစ်ခင်နေစားအပါတော်မိဘပြည်သူညီကိုမောင်မောင်များခင်ဗျာဒီကနေ့မှဆိုရင်တော့ကျွန်တော်တို့ FBD Channel ကနေပြီးတော့မိဘပြည်သူများကိုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ရွှေကုန်းစည်းရောမြကြီးရဲ့ရင်းမြစ်တော်ပေါ်မှာကျင်းပနေတဲ့ဗုဒ္ဓရဲ့အမွေနဲ့မြန်မာတရုတ်တပ်ပုံနဲ့ပကြီးပြပွဲရဲ့ဒီကနေ့ဖွင့်ပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါရခင်ဗျာဆက်လက်ပြီးတော့လည်းမြန်မာပြည်သူများကိုအခြားစိတ်ဝင်စားပွဲရာတည်ငင်နာအစုံလင်တွေကိုရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာခုလိုမျိုးကျွန်တော်တို့ရဲ့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးခဲ့ကြရတယ်မြန်မာပြည်သူညီကိုမောင်မောင်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတွေနဲ့ပြည့်စုံနေကြပါစေခင်ဗျာကျေးဇူးအထူးပဲတည်ရှိပါရခင်ဗျာ